မိခင်ကျုံသူတနင်းသာဤပလောနဲ့မြေမြုံနယ်တွေကကြေးရွာတွေမှာအခုနှစ်စပားရသည့်ပေါ်ချိန်မှာတီးနှံနေဖြစ်ထွန်းပေမဲ့စပားရည်သိမ်းချိန်မှာအလို့သမားမရှိတဲ့ပြဿနာတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။လက်ရှိအချိန်မှာမြေမြုံနယ်ကကြေးရွာတွေမှာလေလုံးသူတွေအနေနဲ့စပားပေါ်ချိန်မှာအလို့သမားခေါ်ယူဖို့အခက်အခဲဖြစ်နေပြီးအလို့သမားရှာပါမှုတွေနဲ့တွေ့ကြုံနေရတယ်လို့လေသမားတွေကပြောပါတယ်။ဒါနဲ့မှဘာဖြစ်ရဲဆိုတော့ကျွန်တော်တို့ထွေးလာစပားရဲ့ကျွန်တော်တို့လောက်သားတွေငှော့ရဟောက်ဘယ်ချိမကြရဘာဖြစ်ဆိုစပားရိမ်မဲ့စပါးရိတ်သမားနဲ့ဒီရင်ခါဆိုတော့ကျွန်တော်တို့ဒေသခေါ်ရင်ခါခေါ်ရတယ်လက်မဲ့လူတွေမရှိရဆိုတော့ဗပီးလဲဆိုတော့ဒီအမျိုးသမီးတရားကိုကျွန်တော်တောက်ထောင်900ဟိုကျွန်တော်မှဆိုတာလက်ခံ900ပေးပြီးငါထားရဟိုလူငါ့အိမ်ရလောကြီးဈေးတထောင်အမြင့်ပို့ပေးပြီးငါပြီးရလောင်းနေရမြေမျိုးနယ်မှာပြီးခဲ့တဲ့နှစ်ကရာသီဥတုမကောင်းတာကြောင့်နေရာမြေတွေပျက်စီးခဲ့တာပိုးချမှုတွေနဲ့တွေ့ကြုံခဲ့ရပြီအခုနှစ်မှာတော့အလို့သမားမရှိတဲ့ပြဿနာတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။အခုဆိုလေယာမီလုံသားရှားပါရတာဟာအလို့သမားတွေအနေနဲ့မြို့ပေါ်ကလုပ်ငန်းတွေကိုရှေ့ပြောင်းလုပ်ကင်နေတာကြောင့်လေယာလုံသားရှားပါမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။ငွေရခါတော့ခက်ခက်မှုတော့တော့အော်ပဲမြောင်းတယ်။ဒါမှသူတို့လူတွေကတိုင်မရှိဘူးယူအထမ်းမတိုင်မရှိကြတော့ဆိုကုမ္ပဏီတွေအလို့သားလောက်ကြတာနဲ့နားပြတဲ့တော့မော်လည်းလုံသမားကလည်းနဲ့တယ်ဆိုတော့လူတွေကခေါ်မရပါဘူး။နေမဲ့စပွားကြီးတရေလောက်အခေါ်သူတို့ကငော့ထားချားထားလို့ရတယ်မြို့2016ခုနှစ်စပွားပေါ်ချိန်မှာလေယာလုံသားအမျိုးသမီးတဦးကိုလောက်အခါ3500ကျပ်နဲ့အမျိုးသားတဦးကို9000ကျပ်ပေါက်ဈေးရှိပြီးဒီနှစ်မှာတော့အလုံသမားအမျိုးသမီးတဦးကို9000ကျပ်နဲ့အမျိုးသားတဦးကို9000ကျပ်ပေါက်ဈေးရှိနေတဲ့အတွက်လေလုံသားဈေးနှုန်းတွေမြင့်တက်နေတာလည်းဖြစ်ပါတယ်